ิงลากาวิสิจันทร์นี่ก็จุดไล่ไปเลยจ้ะจนว่าเราทายออกมาผิดไปเลยนะท่านนั้นเสตตุนี่ดีเซมเบอร์ละ19ရက်นี่ด้วยตะเยสามิงลากาวิสิจันทร์โตเตรอกัดนี่เนี่ยนมิ่งผัดพี่รอฮอจาพี่รอมาผิดไปเลยဒီလိုလေမျိုးမှာတော့မိမိတို့ရဲ့လုပ်ငန်းဆောင်တာတွေအဆင်ပြေမယ်အောင်မြင်မယ်ကံစားတာကိုမျက်နှာတာတစ်ဖက်ပြန်နေပေးတဲ့အခြေကိုရောက်လို့နေပါလေဗျလုပ်ဖို့ရည်ရထားတဲ့လုပ်တွေရဲတင်းတဲ့လုပ်ပါအင်တိုင်းအားလိုက်တာလုပ်ပါထို့ပြင်တော့အိမ်ဆောင်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းဥပဒေအကျိုးဆောင်လုပ်ငန်းအိုးလုပ်ငန်းအုပ်လုပ်ငန်းပွဲစားလုပ်ငန်းဒါတွေလည်းလုံအင်တမကောင်းပါလေဒီလိုလုပ်ငန်းတွေစတင်မယ်တည်ထောင်မယ်ဆိုရင်တော့ရဲတင်းတာလုပ်ပါဗျာသွားတဲ့ရက်တွေကလက်နေရက်တွေကိုညွန်ကြပြဆိုရမယ်ဆိုရင်တော့အရှိစုစုကိုသွားခြင်းအဖြစ်လက်လာပါလေရွှင်မယ်ငွေတွေဝင်มาပဲဖြစ်ပါလေဗျမသွားတဲ့ရက်တွေကရှောင်ချတဲ့ရက်တွေတွေကိုညွန်ကြပြဆိုရမယ်ဆိုရင်တော့အနောက်တောင်ရက်ကိုသွားခြင်းကိုတော့လုံးဝလုံးဝရှောင်ခြင်းတဲ့နေ့တစ်နေ့ဖြစ်ပါလေဗျဒီလိုမျိုးမှာလက်ကြီးကလာနေနဲ့ဝတ်ဆင်ခြင်းနဲ့ဆိုရင်တော့အဝါရောင်တို့အစဲရောင်တို့ပါတယ်ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျာဒီလိုနေမျိုးမှာထီဝါဒနာပါလို့ထီထိုးကံစမ်းခြင်းနဲ့သူတွေတွက်ကတော့3113အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးလဲတိုးစီနိုင်မှာပဲဖြစ်ပါလေဗျာဒီလိုနေမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုအောင်ပြီလောကဝိတုအောင်ပြီဆိုပြီးတော့တနေ့ကိုပတိ၄ဘက်စိတ်ကမှာပဲဖြစ်ပါလေဗျဒီလိုနေမျိုးမှာမွေးဖွားတဲ့နေနံသာသမိကြီးရတော့စိတ်တက်အားလည်းကောင်းတယ်လူအားလည်းကောင်းတယ်ညှို့တက်အားလည်းကောင်းတယ်တီထွင်ဖန်တီးလူတဲ့စိတ်ကြီးရှိတယ်သူတို့ရဲ့ဘဝမှာစိတ်ကူးစိတ်တန်းကြီးကောင်းတယ်သိပ္ပံပညာရှင်ဆိုတော့ဒီလိုကလေးမျိုးကပေါက်ဖွားတာဖြစ်ပါလေသူတို့ရဲ့ဘဝမှာတခုတတိထားမှာကဒေါသဖြစ်ရတဲ့စိတ်တို့လည်းဒါလေးတစ်ခုကိုထိန်းချုပ်နိုင်ရပါပြီဗျဒီလိုနေမျိုးမှာမိမိတို့အတွက်ရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဇီးကို၃ပကံအမွှေးလိုက်၃နိုင်ဖျောင်းနိုင်၃နိုင်ကဲ့လို့ကိုတော်လူတန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတဝါးကြီးဆုတောင်းပါဒီလိုနေမျိုးမှာမိမိတို့အတွက်ရေးကြီးတဲ့ရောင်းကုန်ပစ္စည်းတွေအမြန်ဆုံးကြောင်းထွက်ခြင်းလေဆိုရင်တော့ဇီးညွန့်သုံးညွန့်နဲ့ထိပြီးတို့ပြီးခောက်ပြီးဆူတော့မှာဗျဒါဆိုရင်တော့ပူရောက်ခြင်းတဲ့ပစ္စည်းတွေဟာတိတိတတ်တာရှင်းလင်းမြင်မြင်နဲ့အမြန်ဆုံးကြောင်းထွက်သွားတာကိုမြတ်ဝါထင်ထင်တွေ့မြင်မှာပဲဖြစ်ပါလေဗျဤနေ့ရဲ့ဤချမ်းကြီးစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများသည်လေအောင်မြင်သည်လေအောင်မြင်ခြင်းတိုးတက်သည်တဲ့တိုးတက်ခြင်းသည်မဟုတ်ချမသွေဖြစ်ပါစေတည်းသောလန္တာလူလာလန်းဖြောက်ပါစေတည်းဘေးပြာဝေးကွာပါစေတည်းမိုးစံပတ်ပတ်ပါလန်းဖြာနိုင်ပါစေတည်းအောင်စီပိုင်စီနိုင်စီခိုင်စီအဲ့လိုကျွန်တော်ထိုက်အောင်နေလူကြီးမျိုးတို့အားဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်းပါဗျာ Facebook အပင်းနဲ့ဆိုင်ဝတ်တဲ့အားလုံး